that Irenaeus lists a lot of these false writings, and he said these are not legitimate. These are false writings. အဲ့ဒါကြောင့် Arrhenius လို့ခေါ်တဲ့တင်းတော်ဖခင်ကြီးကအခုနရေးသားထားတဲ့နော်မာယွန်းသောအယူလွဲများတိုက်ခံချင်းစာအုပ်ထဲမှာအဲ့ဒီအယူဒီဟာဆိုရင်အပူလီခပ်ကမတင်ပေးခဲ့ဘူးအဲ့ဒီအယူဒီဟာဆိုရင်ယောဟန်ကမတင်ပေးခဲ့ဘူးဆိုတာသူတို့ကအရှင်လိုက်နဲ့ရေးသားမှတ်တမ်းတင်ထားတာရှိပါတယ် And so when the Council of Hippo is looking at all this, they go back to what Irenaeus had to say about these writings. အဲ့ဒါနဲ့ဒီအခုနကျွန်တော်တင်ယူနေတဲ့ Hippo ဆိုတဲ့ငီလာခံကြီးပြုတ်လုပ်နေစဉ်ကာလမှာအသင်းတော်ဖခင်ကြီးဖြစ်တဲ့ Arrhenius ကရေးသားထားတဲ့စာအုပ်စာပေတွေလည်းပြန်လှန်ပြီးမှလေ့လာကြပါတယ်ကြည့်ရှုကြပါတယ် So the third thing they looked at in terms of inspiration, was there a sense or feeling of inspiration when reading the book? ဓာတိယအနေနဲ့အမှုတွင်းချင်းနဲ့ပတ်သက်ပြီးတော့မှဓာတိယချက်သူတို့ကြည့်ရှုလေ့လာတဲ့အရာကစစ်စီးတဲ့အရာကဘာလဲဆိုတော့ဤကျမ်းစာဒီဤစာအုပ်စာပေဒီဖတ်ရှုနေစဉ်ကာလ၌မှုတွင်းချင်းအရာတာခံစားရသလားနော်တကယ်တကူပါတဲ့အကြောင်းကိုအထေးကနေခံစားရပါသလားဆိုတာလေးကိုလည်းသူတို့ဖတ်ချက်ရေးထားပါတယ်ပြောပါရစေနော် Let me repeat for them in their writing ဓာတိယချက်ဘုတ်တွင်းချင်းနဲ့ပတ်သက်ပြီးတော့မှစီစစ်ထားသောဓာတိယချက်ကဤစာအုပ်ဒီဖတ်ရှုနေစဉ်ကာလ၌အတွင်းထဲကနေခံစားရပါသလားဘုတ်တွင်းချင်းအကြောင်းခံစားရပါသလားပေါ့နော် Now, when they're looking for inspiration, a sense of inspiration, they're not looking for an emotional feeling. အဲ့လိုခံစားရပါသလားလို့ကျွန်တော်ပြောလိုက်တဲ့အခါမှာသူတို့ရဲ့ခံစားချက်လူရဲ့ခံစားချက်ကိုပြောနေတာမဟုတ်ဘူး Somebody didn't step up and say, တယောက် I remember my grandma reading that to me, and it just No, that's not what they're looking for. အခုနဒီစာအုပ်ကိုဖတ်နေတဲ့ကာလမှာခံစားရပါသလားလို့ကျွန်တော်ပြောလိုက်တဲ့အတွက်ကြောင့်ဥပမာဗျာအဲ့ဒီငီလန်ခန့်ကြီးထဲမှာကျမ်းစာဖတ်ပြီးမှမတတ်ထပြီးမှတင်းတော်မှာအော်ငါခံစားရတယ်ဆိုတော့မှ Oh, my grandma read that and she would cry. And my grandma was so spiritual. I know this has got to be an inspired book. အဲ့လိုဖတ်ရှုတဲ့ကာလမှာအရာခံစားပါတယ်အမေဖေရီလည်းအဲ့လိုဖြစ်တယ်ဆိုပြီးတော့မှအမေကဖတ်တယ်ငိုကြွေးနေတဲ့ခံစားချက်မျိုးကိုပြောနေတာမဟုတ်ဘူးเนาะလူရဲ့ခံစားချက်ကိုပြောတာမဟုတ်ဘူး Excuse me, I'm sorry. အဲ့ဒါကြောင့်ကျန်းစာဖတ်တိုင်းမှာခဏလေးကိုလုံးပါတော့ခံစားရလို့နဲ့လက်ချီနဲ့လှုပ်လိုက်နဲ့အဲ့လိုမျိုးကိုပြောချင်တာမဟုတ်ဘူးလို့เนาะသိစေချင်ပါတယ် This is not what they're looking for. They're looking for, does this book have the power to change people's lives for the good? အဓိကသူတို့ကျန်းစာဖတ်တဲ့အခါမှာတက်တာကနေခံစားတယ်လို့ပြောတာကတခြားမဟုတ်ပါဘူးတူတယောက်ကဒီကျန်းစာကိုဖတ်တဲ့အခါမှာဒီကျန်းစာကိုကြားနာတဲ့အခါမှာအသက်တာမှာပြုတ်ပြင်ခြင်းပြောင်းလဲခြင်းတကူရှိပါသလားဆိုတဲ့အရာဖြစ်ပါတယ် Is there something about this book that brings conviction to your heart and makes you want to purify yourself before God? ဒီကျမ်းစာအုပ်ကိုဖတ်တဲ့အခါမှာကိုယ်နှလုံးသားကိုဖခင်ကနှုတ်ကပတ်တော်အဖြစ်တုထိပြီးတော့မှအော်ငါမှားပြီဒါကျွန်တော်နောင်တရမှရမယ်ဆိုပြီးအသက်တာကိုပြုတ်ပြင်ခြင်းကိုပြောချင်တာဖြစ်ပါတယ် Now, once they had established this measuring line, every book in circulation among all the churches was measured by this same standard.
အဲ့ဒါကြောင့်အခုကျွန်တော်တို့လက်ထဲမှာကင်နေတဲ့ကျမ်းစာအုပ်ဓမ္မတိကျမ်းစာအုပ်ဒီလည်းပဲနော်ပို့ဆဆပုတ်ကိယနဲ့စုဆောင်းထားတဲ့စာအုပ်စာပေတွေမဟုတ်ဘူးတကယ်ဝိညာဉ်ပိုင်းခေါင်းဆောင်ဒီအသိတော်ခေါင်းဆောင်တွေကတနေရာမှာရှိဝေးညီလာခံလုပ်ပြီးတော့မှဒီစာအုပ်စာပေဖြစ်မြောက်လာနိုင်ဖို့ဓမ္မတိကျမ်းစာဖြစ်မြောက်လာနိုင်ဖို့ရန်စံချိန်တင်ထားတဲ့မူကျမ်းစံချိန်တင်ထားတဲ့တိုင်းတာမှုနဲ့ကောင်းစီစစ်တိုင်းတာပြီးမှစုစည်းထားတဲ့ဓမ္မတိကျမ်းစာအုပ်ဖြစ်ပါတယ် Every book, every document was measured by this same standard. ဓမ္မတိကျမ်းစာထဲမှာဓမ္မဟောင်းကျမ်းစာထဲမှာရှိသမျှသောကျမ်းပိုက်ကျမ်းစာတိုင်းဟာဤတိုင်းတာချက်နဲ့တိုင်းတာပြီးတဲ့နောက်မှာပဲလက်ခံထားတာဖြစ်ပါတယ် To be included and accepted, it had each book had to meet every one of these criteria. အဲ့ဒါကြောင့်ဒီကျွန်တော်တို့ဓမ္မတိကျမ်းစာထဲမှာတွေ့ရတဲ့ကျမ်းစာစာအုပ်29အုပ်လုံးဟာဆိုရင်ဒီတိုင်းတာချက်နဲ့ကောင်းစီစစ်ပြီးမှလက်ခံပြုစုထားတော့အရာဖြစ်ပါတယ် Well, this book meets 3 out of 5, so let's include it. No, that was not allowed. ဒီစာဆောင်ကတော့အခုနကျွန်တော်စီစစ်တဲ့အရာထဲကနေ9ပုံ3ပုံတော့မှန်ပါတယ်ကွာလက်ခံရအောင်ဆိုပြီးတော့မှအဲ့လို9ပုံ3ပုံလက်ခံတာတော့မှမရဘူးအတိုင်းအတာမှုအပိအဝမှန်ကမှလက်ခံတာဖြစ်ပါတယ် Now, I want you to understand this was a very serious council. ကျွန်တော်ပြန်ပြောပြရစီအားလုံးနားလေဖူရန်အခုလုတ်နေတဲ့ဟီပူးမြို့မှာဝိညာဉ်ဖခင်ကြီးများနော်ခေါင်းဆောင်များပြုတ်လုတ်နေတဲ့ငီလာခံကြီးဟာအမတမအရေးကြီးတဲ့အရှိဝေးကြီးဖြစ်ပါတယ် This is not, well, what do you think? What do I think? Well, how do you feel? How do I feel? It's not this. ဒီငီလာခံကြီးထဲမှာဆွေးနွေးနေတဲ့အရာကတင်ဘလူထင်တယ်ဘယ်လိုမြင်တယ်ဘယ်လိုခံစားတယ်ဆိုပြီးတော့မှတူးနဲ့တူးရဲ့အထင်အမြင်ခံစားချက်ကိုမဲမြန်းပြီးတော့မှလုတ်ထားတဲ့ငီလာခံမဟုတ် These men realized that their decisions would affect generations to come. ဘာကြောင့်လဲဆိုတော့အဲ့ဒီဟီပူးမြို့မှာကျွန်တော်တို့လုံနေတဲ့ငီလာခံကြီးကနောင်လာနောက်သားအားလုံးအတွက်အကျိုးသက်ရောက်မှုရှိမယ်ဆိုတဲ့တတိထားလျက်နဲ့လုတ်ထားတဲ့အရာဖြစ်ပါတယ် And more importantly, they recognized that their decisions could have a major impact on whether people were saved or lost. အဲ့ဒါကြောင့်အဲ့ဒီငီလာခံမှာခေါင်းဆောင်တွေကပြုတ်လုတ်ထားတဲ့ဆုံးဖြတ်ချက်ချမှုဟာဆိုရင်နောင်လာနောက်သားများရဲ့ပျက်စီးခြင်းပျောက်ဆုံးခြင်းနဲ့ကေတင်ခြင်းတရားတွေအလုံးသက်ဆိုင်တယ်ဆိုတဲ့အတိနဲ့ကောင်းဆုံးလုတ်ထားတဲ့အရာဖြစ်ပါတယ် Sometimes their discussions got a little bit heated and they got into some pretty intense arguments. တခါတလေတော့အပြောအဆိုပြုတ်လုတဲ့အခါမှာသဘောထားခြင်းမတူတာလေရှိပြီးမှငင်းခုန်တဲ့ဟာတော့နည်းနည်းပါးပါးတော့ရှိမှာပေါ့ But that was good. ဒါပေမဲ့အဲ့ဒါကောင်းတယ်လူအပ်တယ်အဲ့ဒါမျိုး They wanted to make sure without a doubt that they had the word of God. အဲ့ဒါကြောင့်ဒီဟာကျမ်းစာဟာနှုတ်ကပတ်တော်စစ်ဟောက်တလားမဟုတ်ဘူးလားဆိုတဲ့တန်တရားစိတ်တွေပျောက်ကင်းလေအောင်အဲ့လိုမျိုးတူးနဲ့တူးမဲမြန်းတိုင်ပင်ခဏတဖြုတ်ပေါ့နော်အပြုတ်သဘောနဲ့ငင်းခုန်တာမျိုးလဲကောင်းတယ်အဲ့ဒါဟာအမတန်ကြီးကြီးတဲ့အရာဖြစ်တယ် And so only those books that met the standard or criteria were included in the New Testament. အဲ့ဒါကြောင့်ဒီတိုင်းတာချက်တွေအားလုံးကိုအဓိကထားပြီးတော့မှဓမ္မတိကျမ်းစာအုပ်ကြီးကိုပြုစုထားတာဖြစ်ပါတယ် Now, there were several books that were actually included in the New Testament that we have that were disputed. အရင်တစ်ခါတော့မှဓမ္မတိကျမ်းစာထဲမှာထည့်သွင်းဖို့ရန်ပြင်ဆင်ထားတဲ့စာအုပ်ကောင်းတော်များဒီလည်းပဲတိုင်းတာချက်ဒီနဲ့တိုင်းတဲ့အခါမှာစံချိန်မမီတဲ့အတွက်ကြောင့်ဖေရှားတဲ့အရာတွေလည်းအများကြီးရှိပါတယ် These became known as the anti-legomena books and or the disputed books, anti-legomena or disputed books. အဲ့ဒါ allegory လို့လည်းခေါ်တယ်ဂျမ်ပေတွေပေါ့ကွာပြောမယ်ဆိုဂျမ်ပေအနေနဲ့ပြန်ပေထားတဲ့အရာအရင်တုန်းကအသင်းတော်တွေမှာတော့တင်းတော်တွေမှာတုံးကြတယ်ဖတ်ကြတယ်ဟောကြတယ်ဒါပေမဲ့ဒီတိုင်းတာချက်တွေနဲ့ပြန်တိုင်းတဲ့အခါမှာစံချိန်မမီတော့ဘူးအဲ့ဒါတွေကိုတော့ဂျမ်ပေအနေနဲ့ပြန်ပေပေးထားပါတယ် Now, you should be receiving a handout
and if you've not already got it within the next few days, it has a lot of this information on it. ဒီအကြောင်းအရာတွေလည်းပေါ့နော်ကျွန်တော်တို့အားလုံးသိကိုသိတင်တဲ့အရာတွေလည်းဖြစ်ပါတယ် But let's look at the books that were disputed. အဲ့ဒီသူတို့ပယ်ထားတဲ့ကျမ်းပယ်တွေကဘာတွေလဲဆိုတာလည်းပဲခဏတစ်ဖြူတော့ကြည့်ကြရတာပေါ့ First of all, the book of Hebrews. ပထမအနေနဲ့ဟေဘဲစာဆောင်တစ်ခု The reason Hebrews was questioned was because we do not know who the author was. အဲ့ဒီဟေဘဲဩဝါဒစာဆောင်ဟာလည်းပဲနည်းနည်းတန်တရားရှိစေပြီးတော့မှခဏတစ်ဖြူဘယ်လိုပြောမလဲခဏတစ်ဖြူကိုတွေးတိုးဆင်ခြင်ဖို့ရန်ဖေထားတဲ့ကျမ်းတစ်ခုဖြစ်ခဲ့ဘူးပါတယ်ဘာကြောင့်လဲဆိုတော့ဘယ်သူကရေးသားတယ်လဲဆိုတာစာရေးသူကိုမတွေ့ရအောင်စာရေးသူနာမည်မသိရအောင် Some believe Paul. တချို့တွေကရှင်ပေါလုဖြစ်မယ်လို့ပြောတယ်လူကပြောတယ် In the 3rd century, Tertullian said he thought that Barnabas wrote it. 300စုလောက်မှာနော်အတင်းတော်ဥဆောင်ခဲ့တဲ့တရတူလျန်ကတော့ဒီစာဆောင်ဟဲဘဲစာဆောင်ကတော့ဘာနာဘတ်ကပဲရေးသားတာနဲ့တူပါတယ်လို့ပြောတယ်လူကပြောတယ် The reality is only God himself knows who wrote the book of Hebrews. အဲ့ဒါကြောင့်ဟဲဘဲဩဝါဒစာဘယ်သူရေးတယ်လဲဆိုတာအမှန်ကန်ဆုံးသိတဲ့လူကဘုရားကပဲသိပါတယ်ဘယ်သူပဲဝရေးမှမသိဘူး Now, in the 1st century, during the time of the gospel writers and the writers of the New Testament, they wrote on scrolls. ပထမရာစုမှာသူတို့ကျမ်းစာတွေရေးတဲ့အခါမှာအခုလိုမျိုးကျွန်တော်တို့စာအုပ်တွေမရှိဘူးเนาะသူတို့မှာကတော့ scroll လို့ခေါ်တဲ့ကျမ်းတရီကွင်းနဲ့တားကောင်အရီခွန်းနဲ့လုတ်ထားတဲ့ကျမ်းလိပ်အဲ့ဒီပေါ်မှာပဲရေးသားထားတဲ့မြင်တာနဲ့ရေးသားထားတဲ့စာပဲရှိခဲ့တယ် When they got through writing, they would roll the scroll up and then put a little sticky note on the outside that said to, from. အဲ့ဒါနဲ့သူတို့အဲ့ဒီချိန်တုန်းမှာတော့အဲ့ဒီတရီတွေနဲ့ရေးသားထားတဲ့မြင်တွေနဲ့ရေးသားထားတဲ့အရေးပြည့်တဲ့နောက်မှာအဲ့ဒါကိုလိတ်လိုက်တယ်နော်လိတ်ပြီးတော့အပေါ်လဲမှာဘယ်သူကဘယ်သူစီသူဆိုပြီးတော့မှအပေါ်လဲမှာစာသားလေးကိုကိုနဲ့ကတ်ထားတယ် Somewhere that little sticky note got lost. တခါတလေတော့အဲ့ဒီအပေါ်မှာဘယ်သူကဘယ်သူစီမှာရေးသားတယ်လေဆိုတဲ့အပေါ်မှာကတ်ထားတဲ့စတစ်ကာလေးပေါ့နော်ကတ်တဲ့ဟာကတခါလေပျောက်သွားတတ်တယ် And because the author does not identify himself in the actual writing, we don't know. ဘာကြောင့်လဲဆိုတော့စာရေးသူကိုယ်တိုင်ကတမင်တကာဘယ်သူကရေးလေဆိုတာမသိစေချင်လို့တမင်တကာပဲဖြူတာလားမရေးတာလားကျွန်တော်တို့တော့အဲ့ဒါတော့မပြောတတ်ဘူး But it became very obvious by all of the other things that were looked at. If Paul didn't write this book, someone very close to him who had apostolic authority did. တေချာရာကအခုနဓမ္မတိကျမ်းစာဆိုရင်တမန်တော်ထဲကတယောက်ယောက်ကရေးသလားဆိုတာတိုင်းတာတဲ့အရာထဲမှာပါတယ်ဒါကြောင့်မို့ဟေဘဲကတကယ့်တမန်တော်ကရှင်ပေါလုလို့ထင်တဲ့လူရှိတယ်ဒါပေမဲ့ရှင်ပေါလုမဟုတ်ခဲ့ရင်တောင်မှတမန်တော်ကြီးရှင်ပေါလုနဲ့အနီးဆက်ဆုံးမှာရှိတဲ့သူ့ရဲ့အခွင့်အားဖြင့်ရေးသားတဲ့လူတယောက်ယောက်ဖြစ်မယ်ဆိုတာကတော့သိချတယ် If Paul didn't, it's obvious that whoever wrote it was heavily influenced by Paul's teachings. ရှင်ပေါလုကိုယ်တိုင်ကမရေးခဲ့ရင်တောင်မှသူရေးသားထားတဲ့စာပုံစာနဲ့အရေးအသားတွေအားလုံးကပေါလုနဲ့ခက်ဆင်ဆင်ဖြစ်တဲ့အတွက်ကြောင့်ရှင်ပေါလုထံကနေခံယူနေတဲ့တပည့်တော်တယောက်ယောက်ကရေးသားထားတယ်ဆိုတာကတော့အတိအလင်းပြောလို့ရပါတယ် Now, for the record, I personally do not believe Paul wrote the book of Hebrews. ကျွန်တော်တဦးတယောက်ရဲ့အမြင်အနေနဲ့ပြောမယ်ဆိုရင်ဟေဘဲဩဝါဒစာဟာဆိုရင်ရှင်ပေါလုကိုယ်တိုင်ရေးမယ်လို့တော့ကျွန်တော်မထင်ဘူး But we don't know. ဒါပေမဲ့တိတိကျကျကျွန်တော်မသိပါဘူး And so this was a very, very serious concern for the Council of Hippo, but they finally decided that, yes, if not Paul, then one of Paul's students. Now အဲ့ဒီဟီပိုညီလာခံမှာအဲ့ဒီဟေဘဲဩဝါဒစာကိုတော်တော်အချိန်ကြာယူပြီးတော့မှဆွေးနွေးကြတယ်ဘယ်သူကရေးတယ်လဲဆိုတာကိုမသိတဲ့အခါမှာအော်လက်ခံရမလားမလက်ခံရဘူးလားကျန်းစာအုပ်ထဲမှာထည့်ရမလားမထည့်ရဘူးလားဆိုတာစဉ်းစားနောက်ဆုံးမှာရှင်ပေါလုမဟုတ်ရင်တောင်မှရှင်ပေါလုရဲ့အနီးဆက်ဆုံးမှာရှိတဲ့တပည့်တော်တယောက်ယောက်ဖြစ်မယ်ဆိုတဲ့ခံယူချက်နဲ့ပြန်နေပြီးတော့မှဓမ္မသစ်မှာထည့်သွင်းထားတာဖြစ်ပါတယ် All right, the next book that was looked at was the book of James.
နောက်ဒုတိယတော်တော်လေးအချိန်ယူပြီးမှစဉ်းစားကြတဲ့အရာကယာကုပ်ဩဝါဒစာဖြစ်တယ်ရှင်ယာကုပ်ပေါ့နော် Some felt like that James contradicted Paul. ဘာကြောင့်လဲဆိုတော့ဒီမှာတော်တော်များများသိသည့်တိုင်းပဲရှင်ယာကုပ်ရေးထားတဲ့ဩဝါဒဟာရှင်ပေါလုရေးသားထားတဲ့ဟာနဲ့ဆန့်ကျင်ဘက်ပြုတ်နေတယ်လို့ပဲဖြစ်တယ်နော် Paul teaches salvation by grace, and it almost seems in some cases that James is teaching salvation by works. ဘာကြောင့်အဲ့ဒီဟိုကျမ်းစာမှာထည့်ဖို့ခက်ခဲတယ်လဲဆိုတော့ရှင်ယာကုပ်ကတင်တဲ့အရာတွေကရှင်ပေါလုနဲ့နည်းနည်းဆန့်ကျင်ဘက်ဖြစ်နေတယ်လို့ဖြစ်တယ်ဘာကြောင့်မှလဲဆိုတော့ကေတင်ချင်းမှာပေါလုကတော့ကြီးစုတော်ကြောင့်ကေတင်ချင်းသူရောက်ရဤတဲ့ယာကုပ်ကတော့ယုံကြည်ယုံနဲ့မရဘူးအလုတ်ပါရမယ်ဆိုတာလေရေးလိုက်တဲ့အခါမှာယာကုပ်နဲ့ပေါလုရဲ့ရေးသားချက်တာဆန့်ကျင်ဘက်လို့ဖြစ်သွားတာဖြစ်ပါတယ် And so there was a question as to whether there was a contradiction here. ဒီမှာကဘာဒီဆန့်ကျင်ဘက်ရှိတယ်လေဆိုတာလေးကိုမြင်တွေ့ရပါတယ် And then it was realized that no, they're not contradictory, they're complementary. They go together. နောက်ဆုံးမှာကောင်းကောင်းလေ့လာတဲ့အခါမှာရှင်ယာကုပ်ရေးတာနဲ့ပေါလုရေးတာနဲ့လုံးဝဆန့်ကျင်ဘက်မဖြစ်ဘူးကာယညီညီနဲ့ဘယ်နဲ့ညာသွားနေတယ်လို့ပဲရှီလျော်ပါတယ်ဆိုတာကိုလက်ခံကြပါတယ် Salvation is through faith, but it results in good works. နောက်ဆုံးအဖြစ်တစ်ခုကကေတင်ချင်းတရားသည်ယုံကြည်စုတော်ကြောင့်ယုံကြည်သောအဖြစ်တတ်တာဖြစ်ပါတယ်သူကေတင်ချင်းကယုံကြည်ချင်းကအလုတ်ကောင်းသောအလုတ်ကိုအတီးပွင့်စေပါတယ်ဆိုပြီးတော့မှနိကုံချုပ်လို့ရပါတယ် So this little issue was resolved and James was included. အဲ့ဒါကြောင့်ရှင်ယာကုပ်ကပေါ်ပြနေတဲ့အရာဟာကေတင်ချင်းนี่အရလက်ကေတင်ချင်းရတဲ့လူကကောင်းသောအကျင့်ကျင့်ရမယ်ဆိုတဲ့အကြောင်းကိုရှင်ယာကုပ်ကရေးသားထားတာဖြစ်ပါတယ် The next books that were questioned were 2nd Peter, 2nd and 3rd John. နောက်တစ်ခု 2nd Peter, 2nd and 3rd John. နောက်တစ်ခုကသူတို့ဓမ္မတိကျမ်းစာထဲမှာထည့်သွင်းဖို့တော်တော်လေးကိုအချိန်ယူပြီးစဉ်းစားခဲ့တဲ့နောက်ကျမ်းစာကရှင်ပီတရုဩဝါဒစာနဲ့နှစ်ရော3ရောအဲ့ဒီအရာတွေဟာလေကျမ်းစာအုပ်ထဲမှာထည့်ဖို့ရအချိန်တော်တော်လေးယူပြီးတော့မှစဉ်းစားကြပါတယ် There were questions as to if Peter and John actually wrote those respective verses or books. There was questions about the authorship. ဘာကြောင့်လဲဆိုတော့တချို့နေရာတွေမှာကစာရေးသူနာမည်ကိုမရေးထည့်ခဲ့ဘူး But after further study, further research, they were able to validate that, yes, Peter and John did write these respective books. နောက်ဆုံးစီပြီးတဲ့နောက်မှာပဲဒါကပီတရုရေးတာတေချာတယ်ယောဟန်ရေးတာတေချာတယ်ဆိုပြီးတော့မှလက်ခံကြပါတယ် All right, the next book that was looked at was the book of Jude. နောက်တစ်ခုသူတို့စီစစ်ပြီးအကြာကြီးအချိန်ယူတဲ့နောက်စာအုပ်တစ်အုပ်ကယူဒနော်ယူဒစာဆောင်ဖြစ်ပါတယ် Jude was questioned because he actually quotes from some Old Testament time writings that were not actually in the Old Testament. ဘာကြောင့်လဲဆိုတော့ယူဒကသူ့စာအုပ်ထဲမှာစာဆောင်ထဲမှာဟိုဓမ္မဟောင်းကအဖြစ်ပြက်တော်တော်များကိုပြန်လည်ပြီးမှကူးကားပြီးရေးသားတဲ့အတွက်ကြောင့်နည်းနည်းလေးကိုစဉ်းစားကြပါတယ်ပေါ့နော်စဉ်းစားစေ When Jude speaks of the Lord coming with 10,000 of his saints, ယူဒကရေးတဲ့အခါမှာနော်ဖယားသခင်ယေရှုကတောင်းကနန်းသူ့တမန်တပည့်တော်တွေနဲ့ပြန်ကြွလာမယ့်အကြောင်းဒီပြန်ရေးသားတဲ့အခါမှာ he is actually quoting from a well-known Old Testament time writing that was not actually included in the Old Testament. တကယ်တမ်းကတော့အဲ့ဒီသူ့ရေးသားချက်တွေဟာဆိုရင်ဓမ္မဟောင်းခေတ်ခါတုန်းကအကြောင်းအရာတွေနဲ့ဆက်ဆက်တဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်ဒါလေးကိုတော်တော်လေးအတွေးများစေပါတယ် And so some said, well, he's quoting from a non-inspired source of the Old Testament.
အဲ့ဒါသူရေးသားထားတဲ့ဟာဓမ္မဟောင်းမှာလည်းကောင်းကောင်းလေးမတွေ့ရဘူးကူးကားတယ်ဆိုပေမဲ့အဲ့ဒါကြောင့်ကွာဓမ္မဟောင်းမှာလည်းကောင်းကောင်းလေးမတွေ့ရဘူးဓမ္မဟောင်းအကြောင်းလည်းဖြစ်တယ်ဓမ္မဟောင်းမှာလည်းဓမ္မဟောင်းကျမ်းစာမှာလည်းမတွေ့ရဘူးဒါကြောင့်ဒါကတော့ကျမ်းစာမှာလက်ခံလို့ရပါမလားဆိုပြီးတော့မှအချိန်ကြာကြီးယူပြီးမှစီစစ်ကြပါတယ် But then the consensus was, but it doesn't contradict anything that we believe and is taught in the rest of the scripture. ဒါပေမဲ့နောက်ဆုံးမှာကဒါဘာပဲပြောပြောဒီယူဒကရေးသားခဲ့တဲ့စာရီအလုံးဟာတခြားကျမ်းစာတွေနဲ့စန့်ကျင်ဖက်ပြူတာတွေလည်းတခုမှမရှိဘူးရေးတာတွေကလည်းအကုန်လုံးအမှန်တည်းကြီးပဲဒါကြောင့်ကျွန်တော်တို့လက်ခံမှရမယ်ဆိုပြီးတော့မှ In fact, there are other sources in the New Testament that validate what Jude is saying. အဲ့ဒါကြောင့်နောက်ဆုံးမှာဒါကတော့ယူဒရေးသားတဲ့အရာဟာမှန်ကန်တယ်ဆိုပြီးတော့မှခေါင်းဆောင်တွေကအတည်ပြုကြပါတယ် And so this issue was resolved and Jude was included in because it met all of the other criteria. အများကြီးမဲခွန်းဒီအများကြီးမဲမြန်ပြီးမှဆွေးနွေးတိုင်ပင်ပြီးတဲ့နောက်ပိုင်းမှာနောက်ဆုံးမှာယူဒအစာဆောင်ကူလည်းပဲဓမ္မတစ်ကျမ်းထဲမှာပြန်လဲထည့်သွင်းထားခြင်းဖြစ်ပါတယ် Now, the next book, the last book that was questioned was the book of Revelation. နောက်ဆုံးတစ်ခုကဓာရီကျမ်းဖြစ်ပါတယ် The reason is nobody understood it. Nobody knew what it meant. ဘာဖြစ်လို့ဓာရီကျမ်းကိုလွယ်လွယ်ကူကူနဲ့ကျမ်းစာမှာမထည့်ရေးကြတယ်လေအများကြီးချိန်ယူရတယ်လေဆိုရင်အဲ့ဒီဓာရီကျမ်းကိုအသေးစိတ်နဲ့ကောင်းကောင်းမွန်မွန်နားလည်တဲ့လူလောကမှာတယောက်မှမရှိဘူး In fact, it's only within the last 100 years that the book of Revelation has come to be understood. ဒီအရာနားလည်ဖို့ဆိုတာကတော်တော်လေးကူပေါ့နော်ရောဗျာတိကျမ်းနားလည်ဖို့ဆိုတော့နှစ်ပေါင်း100လေးလတောင်မှအသေးစိတ်နားလည်နိုင်မှာမဟုတ် We will see later, tomorrow, one of the great church leaders in the 1500s, John Calvin. 15ရာစုနောက်ပိုင်းမှာအသင်းတော်ခေါင်းဆောင်ကြီးတစ်ယောက်ဖြစ်တဲ့ John Calvin ကဘာဒီပြောခဲ့တယ်လဲဘယ်လိုသင်ခဲ့တယ်လဲဆိုတာဒီလည်းပဲကြည့်ကြအောင်ပါဖြစ်ပါတယ် He wrote a commentary on every book of the Bible but one. အဲ့ဒီ John Calvin ကသူ့ခက်ခါတုန်းမှာကျမ်းစာအုပ်ဒီအားလုံးတအုပ်ချင်းစီတိုင်းရဲ့အနက်ဖွင့်ကျမ်းကိုသူရေးခဲ့တယ်ဒါပေမဲ့ကျန်ခဲ့တာတအုပ်တော့ရှိခဲ့တယ် In his commentary, the one that is missing is the book of Revelation. He had no idea what it was about. အဲ့ဒီ John Calvin ဆိုတာအားလုံးသိတဲ့အတိုင်းပဲတကယ် reformer နူးထချင်းဖြစ်စေတဲ့ခေါင်းဆောင်ကြီးကအားလုံးကျမ်းစာအုပ်ရဲ့အနက်ဖွင့်ဒီအကုန်လုံးဖွင့်တယ်ဒါပေမဲ့ဗျာတိကျမ်းကိုတော့လုံးဝမရည်ရဘူးဖြစ်တယ် And that's probably why that God gave that revelation to John when John was an old man. အဲ့ဒါကြောင့်ပဲဖြစ်မှာပါရှင်ယောဟန်လည်းပဲငယ်ငယ်ရွယ်ရွယ်မှာဖခင်ကမဖော်ပြအောင်သူအသက်ကြီးပြီးဦးမြင့်တေခါနီးဖြစ်မှာပဲဖခင်သခင်ကသူ့ရှင်မှာဒီဗျာတိကိုပေးလိုက်တာဖြစ်တယ် When John wrote the revelation or received the revelation, he was probably 90 to 95 years old. အဲ့ဒီရှင်ယောဟန်ကဗျာတိကျမ်းကိုရေးသားတဲ့ချိန်ခါဟာသူ့အသက်အရွယ်နဲ့ကြည့်တယ်ဆိုရင်အသက်90နဲ့95ဝန်းကျင်လောက်တော့ရှိပြီ100နီးပါးကတ်နေပြီ He was so well known and well respected in the churches that when he said, I received this of the Lord, everybody knew it came from God, even if they didn't understand it. အဲ့ဒါကြောင့်အဲ့ဒီခါတုန်းမှာအသက်90ကျော်မှာရှင်ယောဟန်ကသူ့ခက်ခါတုန်းမှာအသင်းတော်အားလုံးနီးပါးကသူ့ကိုသိတယ်နာမည်ကျော်တယ်ပြီးတော့မှသူဟာဖျားလူဖြစ်တယ်အားလုံးကလေးစားကြည်ညိုကြတယ်အဲ့ဒါကြောင့်အဲ့ဒီဗျာတိကျမ်းကိုသူရေးတဲ့အခါမှာဘယ်သူကမှတန်တရားစိတ်မရှိလေအောင်ဒီစာဆောင်ဒီဖျားထံကငါရရှိထားသောယူပါယုံဗျာတိဖြစ်တယ်ဆိုတာကိုရေးလိုက်တယ်အဲ့ဒါသူအသက်ဦးကမှပဲဝါရင်ကြီးဖြစ်လာမှပဲဖျားကလည်းဖော်ပြတာဖြစ်မှာပါ And it's very clear that revelation, like Daniel, was reserved until the last time. And now we're understanding it, whereas these men did not. အဲ့ဒါကြောင့်ပဲဓမ္မဟောင်းမှာဆိုရင်ဒံယေလဝတ္ထုဟာလည်းပဲတော်တော်လေးနားလေရတာခက်တယ်ဒါပေမဲ့ရေးသားထားတဲ့အရာအခုနောက်ပိုင်းမှာတော်တော်များများကိုဒံယေလဝတ္ထုပြန်ဖတ်တဲ့အခါမှာနားလေမှုတွေအများကြီးရှိလာပါတယ် And so revelation was included in. အဲ့ဒါကြောင့်
အချိန်ကြာကြီးယူပြီးတော့မှဆွေးနွေးတိုင်ပင်ကြတဲ့စာအုပ်တွေထဲကနေဗျာဒိကျမ်းဟာလေတစ်ခုအပါအဝင်ဖြစ်ပါတယ် Now, there were a lot of other books that were considered that did not meet the criteria for inclusion in the New Testament. တချို့ကျမ်းစာတွေလည်းတချို့စာအုပ်တွေလည်းပဲအခုနဖော်ပြထားတဲ့အတိုင်းတာချက်ထဲမှာစံချိန်မီတလူလူမမီတလူလူဖြစ်တဲ့စဉ်းစားစရာဖြစ်တဲ့စာအုပ်စာပေတွေလည်းအများကြီးရှိတယ် These became known as the pseudepigrapha or the rejected books. အဲ့ဒီဟာတွေကတော့လုံးမထည့်သူလက်မခံတော့ဘဲနဲ့ညင်းပေထားတဲ့စာအုပ်ဖြစ်တယ်အဲ့ဒါကိုကျမ်းပေလို့ကျွန်တော်ဗမာနဲ့တော့ခေါ်ထားပါတယ် And there were a lot of them. အဲ့ဒါဟာအစာအုပ်အများကြီးရှိပါတယ် Now, I'm going to make a statement, and I'm going to say it again, and I'm going to say it again, and I want you to write this down word for word. ဒီအကြောင်းလဲကိုကျွန်တော်ထပ်ခါတလေးပြောပါမယ်မှတ်စုထဲမှာလေးရေးသားစေချင်ပါတယ် The lost and forgotten books of the Bible were never lost nor forgotten. They were rejected. The lost and forgotten books of the Bible were never lost nor forgotten. They were rejected. အော်ပေးပါမယ်နော်ကျမ်းစာပြုတ်သွားတာနဲ့ညင်းပေထားကျမ်းနော်အဲ့လိုဘယ်လိုဘာသာပြမလဲနည်းနည်းမှတ်သားလို့အောင်ပြုတ်ကွယ်သွားတဲ့ကျမ်းစာဒီနဲ့နော်ရေးသားထားပါပြုတ်ကွယ်သွားတဲ့ကျမ်းစာတွေနဲ့လှစ်လှူရှုထားတဲ့ကျမ်းစာဒီဟာပြုတ်ကွယ်တာနဲ့လှစ်လှူရှုတာမဟုတ်ပါ Write it down again. လုံးဝညင်းပေထားသောကျမ်းများဖြစ်ပါသည်ပြန်ပြောမယ်နော် let me repeat it in Burmese Yes. ပြုတ်ကွယ်သွားတဲ့ကျမ်းစာတွေနဲ့လှစ်လှူရှုထားသောကျမ်းစာတွေဟာတကယ်တမ်းကျတော့ပြုတ်ကွယ်တာနဲ့လှစ်လှူရှုတာမဟုတ်ပါလုံးလျားညင်းပေထားခြင်းဖြစ်ပါတယ်နော်ရလားရှင်းပြီလား Write it down again. The lost and forgotten books of the Bible were never lost nor forgotten. They were rejected. လှစ်လူရှုထားတဲ့ဟာပြုတ်ဆွန်းထားတဲ့ကျမ်းစာတွေဟာတကယ်တော့ပြုတ်တာနဲ့လှစ်လူရှုတာမဟုတ်ပါလုံးဝငင်းပယ်ထားသောကျမ်းစာများဖြစ်ပါလေ In the 1950s, in the country of Egypt, there was a major archaeological discovery made. 1950မှာအီဂျစ်ပြည်မှာ archaeology ဆိုတာဘူမိဗေဒပညာရှင်တွေကကောင်းဖော်ထုတ်ထားတဲ့အကြောင်းအရာတစ်ခုရှိပါတယ် And they found ancient copies of all of these books. အဲ့ဒါကthe Gospel of Thomas. ဘာလဲဆိုတော့ဟိုးစီဟောင်းပစ္စည်းတွေပြန်လဲတူးဖော်ထားတွေ့မြင်ထားတဲ့စာအုပ်တွေကိုပြန်လဲကြည့်ရှုကြတယ် And several people said, look, we have found the lost, the forgotten books of the New Testament. These should have been included in. အဲ့ဒါနဲ့အဲ့ဒီခေါင်းဆောင်တွေဟာကျွန်တော်တို့မှာပြုတ်ကွယ်သွားတယ်နဲ့မေ့လျော့ထားတဲ့စာအုပ်တွေအခုပြန်တွေ့ပြီကျမ်းစာထဲမှာပြန်ထည့်ရအောင်ဆိုပြီးတော့မှအားရပါရနဲ့ပြောကြတယ် But they were never lost nor forgotten. They were rejected. They were considered at the Council of Hippo too. တကယ်တမ်းကျတော့အဲ့ဒါဟာပြုတ်ကွယ်တာမေ့လျော့တာမဟုတ်ဘူးဟေပူငီလာခါမှာစီစစ်တဲ့ခါမှာစံချိန်မမီတဲ့အတွက်ကြောင့်တမင်တကာဖေရှားထားတဲ့ကျမ်းစာတွေဖြစ်ပါတယ် Others said, well, these books were purposely excluded because they didn't want them in the New Testament. အဲ့ဒါကြောင့်တချို့တွေကအဲ့ဒီကျမ်းစာတွေဟာတမင်တကာနဲ့မထည့်တာဖြစ်တယ်စံချိန်မမီလို့မထည့်တာ No, they were rejected because they didn't meet the standard. အဲ့ဒါပဲသူတို့ကမေ့လျော့လို့ပြုတ်ကွယ်လို့မထည့်တာမဟုတ်ဘူးဒီစာအုပ်ကျမ်းပေတွေကတိမှာပါနော် hypography RC တွေကတုံးတဲ့ဟာတွေပြအများစုပေါ့ဗျာအဲ့ဒီကျမ်းပေတွေဟာလည်းပဲမေ့လျော့တာမဟုတ်ဘူးပြုတ်တာမဟုတ်ဘူးတမင်တကာစံချိန်မမီလို့ဖေရှားထားတာဖြစ်တယ် If you were to talk to the leading Buddhist monk in Myanmar today, တကယ်လို့မြန်မာပြည်မှာဗုဒ္ဓဘာသာဘုန်းကြီးတစ်ပါးနဲ့တွေ့တယ်ဆိုရင်
he would tell you that the New Testament that we have is corrupt. ယခုကျွန်တော်တို့မှာရှိတဲ့ဓမ္မသစ်ကျမ်းစာအုပ်ဒီဟာပျက်စီးသွားပြီလို့ပြောရင်ပြောမှာ That there were books that were purposely excluded, and then there were some that were lost and forgotten. အဲ့ဒါနဲ့သူတို့ကတမိုင်းတိတလူနဲ့တချို့တွေနင်းတို့တကယ်ကျမ်းစာတွေကပျောက်သွားပြီအခုကတော့တချို့တွေကမပါတော့ဘူးပျောက်ကွယ်သွားတယ်တချို့ဟာတွေပြန်ထည့်တယ်ဆိုပြီးတော့မှအမျိုးမျိုးနဲ့ဆွဆွဲကြတယ် And the reason I know this is because several years ago when I was teaching this in Myanmar, somebody said, that's exactly what the leading monk here in Buddhism says about the New Testament. အဲ့ဒါမြန်မာပြည်မှာလာတော့ကကျမ်းစာကျောင်းမှာစာလာတင်ပေးခဲ့တယ်အဲ့မှာလူတယောက်ကျောင်းသားထားပြီးမှအခုစာပြောနေတာကဒီတိုင်းပဲဘေးနားမှာရှိတယ်နော်ဘုံကြီးတပါးကခေါင်းဆောင်တပါးကလည်းဆရာပြောသလိုပဲနင်တို့ကျမ်းစာကတော့တချို့တွေကပျောက်ကွယ်သွားပြီးထဲတာနေနဲ့ရှော့တာတွေနဲ့ရှိတယ်ဆိုပြီးတော့မှလာဆွဆွဲတယ် But in response to that, you should say the lost and forgotten books of the Bible were never lost nor forgotten. They were rejected. အဲ့ဒါနဲ့အဲ့ဒီကျောင်းသားကိုမှားလိုက်တယ်ပြန်ပြောကျွန်တော်တို့အဲ့ဒီကျမ်းစာတွေမှာမဲ့ရော့တာပျောက်ကွယ်သွားတယ်ဆိုတာတကယ်ပျောက်တာနဲ့မဲ့တာမဟုတ်ဘူးအဲ့ဒါဟာတမင်တကာနဲ့ဖေရှားထားတဲ့ကျမ်းပေတွေဖြစ်တယ်ပြောပဲဆိုပြီးတော့ Now, as I am sitting here in the United States, I am looking at my screen and I see the Nepital Disciples Training Center. ဒီကျွန်တော်တို့ American ကနေ Zoom ကနေထိုင်နေတယ် screen ကိုကြည့်တဲ့အခါမှာ Nepital Disciple Training School ကိုမြင်ရပါတယ် If you are at the Nepital Discipleship Training, I want you to wave at me. တကယ်လို့ disciple training ကဆိုကျွန်တော်လက်လေးကိုအဲ့လိုလက်လုပ်ပေးပါ Nepital Discipleship Group ဒီဟုတ်ကဲ့ I want you to stand up. ကျေးဇူးပြုလို့မတ်တပ်ထားပေးလို့ရမလားမတ်တပ်ထားပေးပါလားမတ်တပ်ထားပေးလို့ရမှာI want you to turn to your neighbor. ဘေးနာကဘေးနဲ့ညာကိုနည်းနည်းလှည့်ကြည့်လိုက်ပါကုဘေး And I ဘေးနာ want က you လူ to point your finger at your neighbor. တစ်နားမှာရှိတဲ့လူလက်ကိုထူးကြည့်လိုက်ပါအဲ့လူနဲ့ဘေးနားမှာရှိတဲ့လူ And လက် I ကိုထူး want ပါ you to tell your neighbor. အဲ့ဒီဘေးနားမှာရှိတဲ့လက်ကိုထူးပြီးမှဒီစကားကိုပြောလိုက်ပါ The lost and forgotten books of the Bible were never lost nor forgotten. They were rejected. အဲ့ဒါဘေးနားလူကိုပြောလိုက်ပါပျောက်ကွယ်သွားတဲ့မဲ့ရော့သွားတဲ့ကျမ်းစာဆိုတာတကယ်တမ်းကျတော့မဲ့တာနဲ့ပျောက်တာမဟုတ်ဘူးတမင်တကာငင်းပေထားတဲ့ကျမ်းဒီဘာလို့ပြောကြည့်လိုက် Get in their face and tell them. သူ့ကြည့်ပြီးမှအဲ့လိုပြောကြည့်လိုက် I am looking at Van Rim Kling 67. Number 67 on my screen. Van Rem roll number 67ကိုကျွန်တော်ကြည့်နေပါတယ်တဲ့ Wave at me. ကျွန်တော်နည်းနည်းလက်ကလေးကိုပြပေးပါဦးဆရာမလက်ကလေးကိုပြလို့ရမလား Is that your little boy? ဘေးနားမှာရှိတဲ့ဟာကလေးလေးဆရာမသားလေးလားဟုတ်ကဲ့ပါ yes I want you to look at him and tell him the lost and forgotten books of the New Testament were never lost nor forgotten. They were rejected. အဲ့နာမှာကလေးလေးကိုလက်ကိုထူပြီးပြောလိုက်ပါအဲ့ဒီကျမတို့ကျန်းစာပြုတ်ကွယ်သွားပြီးမှမေ့ရော်တဲ့ကျန်းဟာပြုတ်တာနဲ့မေ့တာမဟုတ်ဘူးတမင်တကာငင်းပေထားတဲ့ကျန်းပေပါလို့ပြောကြည့်လိုက်ပါကလေးလေးကိုနည်းနည်းပြောပြပါပြောကြည့်ပါလက်ကိုဘေးနားမှာခုနကလေးလာနေတယ်လို့ပြောကြည့်ပြော And he is probably looking at you like, what? Now, for the rest of you who are by yourself, I want you to point your finger at your screen and look at me and say the lost and forgotten books of the Bible were never lost nor forgotten. They were rejected. အဲ့ဒါကြောင့်ဘေးနားမှာကျန်တဲ့လူတွေဘေးနားမှာလူရှိလားမရှိကုစခရင်ကိုပဲကြည့်လိုက်စခရင်ကိုလည်းငွေထူးပြီးတော့မှငင်းပေထားတဲ့ပြုတ်ကွယ်တော့တဲ့ကျန်းစာငင်းပေ no sorry တော့ပြုတ်ကွယ်သွားတဲ့လှလူရှုတဲ့ကျန်းဒီဟာပြုတ်ကွယ်တာနဲ့လှလူရှုတာမဟုတ်ဘူးတမင်တကာငင်းပေထားတဲ့ကျန်းပေဒီပါလို့ကုစခရင်ကိုလည်းငွေထူးပြီးပြောကြပါပြောကြည့်ပါဦး All right do it စခရင်ကိုလည်းငွေထူးပြီးဒီလိုပြောကြည့်ပါဦး
ဒီလိုကို screen ကိုကြည့်လိုက်အေးအဲ့လိုနဲ့ပြောကြည့်ပါအောင်မပြောဘူးလင်းကိုပဲထိုးနေကြတယ် တက်ခွက်သွားတဲ့ အဲ တက်ခွက်သွားတဲ့လစ်လူ အဲ ရှူထားတဲ့ကျန်းစာအုပ်တွေကတမင်တကာလစ်လူရှူထားပြီးတော့ အဲ ညှိခဲ့ထားတာညှိ အဲ ခဲ့ ဟုတ် ထားတာ ဟုတ်တယ်ပြုတ်ကွယ် If သွား you're တယ် married, I want you အဲ to tell your husband that before you go to bed tonight. ဟုတ်ကဲ့ကဲကုနာမှာကုမိန်းမနဲ့ယောက်ျားရှိရင်လည်းပဲအဲ့ဒါကိုပြောလိုက်နော်တချို့တွေကဒီကျန်းစာကိုထဲ့တာသွင်းတာလူအပ်တာတွေပြောတဲ့အတွက်ကြောင့်လုံးဝကျန်းစာဖျားမှုတ်သွင်းတဲ့တိကျမှန်ကန်ပြီးစံချိန်မိတယ်ဆိုတာဒီပြုတ်ဖို့ရန်ဒီလူပြောလုဆောင်ထားခြင်းဖြစ်ပါတယ် If you're not married, I want you to tell somebody before you go to bed tonight, the lost and forgotten books of the New Testament were not lost nor forgotten. They were rejected. ဒီညမှာဒီမှာထိုင်တဲ့လူကိုမှမိသားစုဇနီးမောင်နှံတာသမီးရှင်ကိုဇနီးမောင်နှံတာသမီးကိုမအိတ်ခင်မှာပြောနော်ကိုမှလူပြိုပဲဆိုရင်ကိုအိမ်ထဲမှာတယောက်ရောက်စီမှာသွားပြီးမှပြုတ်ကွယ်သွားတဲ့ဟာနဲ့လှစ်လူရှုထားတဲ့ဂျမ်းဒီဟာနော်ပြုတ်ကွယ်တာနဲ့လှစ်လူရှုတာမဟုတ်ဘူးတမင်တကငင်းပယ်ထားတဲ့ဂျမ်းပေဒီဖြစ်ပါတယ်ဆိုပြီးတော့မှမအိတ်ခင်မှာတယောက်ရောက်ပြောပေးပါနော် And they will look at you like, what? သူတို့တွေ Are ဘာမှ you နားမလည်ပဲ crazy? တင့်ကိုကြည့်ပြီးတော့မှနင်ဘာပြောနေတာလဲ Do ကွာ I need to အ take ပေါ် you ကြ to မှာ the doctor and get your head checked? နင်ဦးတော့မှန်ရဲ့လားလို့လားပြောကြမယ်နော် And then you can tell them what great things you've learned in church history under Dr. Hudson. အဲ့ဒါနဲ့သူတို့ကဟာဒီအကူကြီးကဒီဆရာကရှာမဘာတွေဖြစ်နေအယူများယူနေသွားသလားလို့လာမင်းအဲ့ဒါနဲ့ဒီညတင်တဲ့အရာဂျန်ဆာဟာဘလို့ဖြစ်ပေါ်လာတယ်လေဆိုတာဒေါက်တာဂျက်ဆင်ကတင်ပေးတဲ့အရာလေးကိုတူစင်နော်လူရင်းတူစင်နဲ့ပြန်ချပြပေါ့ The conclusions of the Council of Hippo ဟေပူ is ငီ the လာ New Testament that you have today. ဟေပူငီလာခံရဲ့နောက်ဆုံးနီးကုံချုပ်အဖြေရလကလက်စီတင်ကင်နေတဲ့တမန်ကျမ်းစာဓမ္မတိကျမ်းစာဖြစ်ပါတယ် In 397 AD, the Council of Carthage met. ပြီးတဲ့နောက်မှာ Council of Carthage. ပြီးတဲ့နောက်မှာနော် AD 390ခုနှစ်မှာခါတိတ်ဆိုတဲ့ငီလန်ခံတစ်ခေါက်ပြန်ကျင်းပကြပါတယ် This council met in Carthage, which was in North Africa. အဲ့ဒါခါတိတ်ဆိုတဲ့နာမည်ဟာမြို့နာမည်ဖြစ်တယ်အဲ့ဒါကလည်းပဲမြောက်အာဖရိကမှာရှိတဲ့မြို့တစ်မြို့ဖြစ်ပါတယ် This was another group of influential church leaders. အဲ့ဒါလည်းပဲအဲ့ဒီမှာငီလာခံပြုလုပ်ကျင်းပကြတဲ့ခေါင်းဆောင်တွေပဲအသင်းတော်ကနဦးအသင်းတော်မှာအဓိကအားထားရတဲ့ခေါင်းဆောင်ကြီးများစုံစည်းခြင်းဖြစ်ပါတယ် They reviewed everything that the Council of Hippo had done. Their အဲ့ဒါက criteria, သူတို့ငီ their လာခံမှာဘာ conclusions. ငီလာခံမှာဘာတွေလုပ်ကြတယ်လဲဆိုတော့အဲ့ဒီဟေပူငီလာခံမှာပြောဆိုဆွေးနွေးတိုင်ပင်ကြတဲ့ဆုံးဖြတ်ချက်ချတဲ့အရာကိုပြန်လေ review လုပ်တာပြန်လေစီစစ်တာ And they said, you guys at Hippo did a fantastic job. Now we're going to put our ecclesiastical seal on your work, and this will be the New Testament that we will all use. အဲ့ဒါနဲ့အဲ့ဒီချိန်အဲ့ဒီနေရာမှာစုံစည်းကြတဲ့ငီလာခံခေါင်းဆောင်တွေကဟေပူမြို့မှာကျင်းပပြီးအတီးပြုတ်ထားတဲ့ဓမ္မတိကျမ်းစာစံချိန်တွေဟာကျွန်တော်တို့သဘောတူတယ်တင်တို့လှုပ်တာအကျန်းကောင်းတယ်ဒါကြောင့်တရားဝင်ကြီးညာပြီးမှဓမ္မတိကျမ်းစာပုံနှိပ်တော့မယ်ဆိုပြီးတော့မှအတီးပြုတ်ကြတာဖြစ်ပါတယ် Now, after having studied this subject for years, I am quite convinced that we have the New Testament that God intended for us to have, and we have the Word of God. ကျွန်တော်ကိုယ်တိုင်လည်းပဲဒီအကြောင်းအရာကိုနှစ်နဲ့ချီလေ့လာပြီးတဲ့နောက်မှာအော်လက်ရှိကျွန်တော်တို့မှာလက်ကင်နေရတဲ့ဓမ္မတိကျမ်းစာဟာတကယ့်ခိုင်လုံကောင်းမွန်တဲ့ကျမ်းစာအုပ်ပါလားဆိုတော့ပူပြီးမှစိတ်ထဲမှာယုံကြည်မှုပူရှိပါတယ် Now, let me add this, and I'm going to have to close because I'm starting to have some problems with my computer. ဒါနောက်ဆုံးအနေနဲ့ဒီတစ်ခုလေးကိုပြောမယ်ပြီးတော့မှပေါ့နော်နည်းနည်းကွန်ပျူတာချွေမှုလေးတွေလည်းရှိတဲ့အကြောင်းဒီညကတော့ဒီလူနဲ့ပဲဆုံးသက်တော့မှာဖြစ်ပါတယ် In the 1500s, the Protestant Reformation will occur, and that's what we're going to discuss tomorrow. မနေ့ပြန်ညမှာကတော့ reformation နဲ့ပတ်သက်ပြီးတော့မှ15ရာစုနောက်ပိုင်း16ရာစုမှာဖြစ်ပျက်တဲ့ပြန်လဲပြုတ်ပြင်တင့်မြတ်ခြင်းပြန်လဲပြုတ်ပြင်ခြင်းအကြောင်းအရာလေးကိုမနေ့ပြန်ညမှာသင်ယူကြမှာဖြစ်ပါတယ် During that time, as we will see tomorrow, a lot of church doctrine, a lot of church teaching, a lot of things are reviewed. အဲ့ဒီမနေ့ပြန်မှာသင်ယူရမယ့်အရာကအသင်းတော်တော်များများမှာ
ဘောနော်အမျိုးမျိုးဩဝါဒတွေအများကြီးထွက်လာကြတယ်အဲ့ဒါကိုဘယ်လိုလုပ်ပြီးဘယ်လိုကင်တွယ်ကြတယ်လဲဆိုတဲ့အကြောင်းတွေလည်းမနေ့ပြန်ညမှာသင်ယူကြမှာဖြစ်ပါတယ် But even those men, as we will see tomorrow, none of them suggested changing the New Testament as we have it. They were very confident in what we have. အဲ့ဒီ393မှာအတီးပြုတ်ထားတဲ့ဓမ္မတိကျမ်းစာကို16ရာစု15ရာစု16ရာစုနောက်ပိုင်းမှာခေါင်းဆောင်ကြီးတွေကလည်းပဲပြန်လဲစီစစ်လေ့လာတဲ့အခါမှာတယောက်လေးကမှမငင်းပေကြဘူးသဘောတူပြီးမှဆက်လက်ပြီးတော့မှခံယူယုံကြည်ကြပါတယ် So now you know how we got the New Testament. This is very important. ဒါကြောင့်ဒီကနေ့ညမှာသင်ယူခြင်းအဖြစ်ကျွန်တော်တို့ဓမ္မတိကျမ်းစာဘယ်လိုရရှိတယ်လဲဆိုတာသင်တို့နားလည်သွားပြီမဟုတ်ဘူးလား Because one of the biggest criticisms of the Christian church today is that the New Testament excluded or forgot certain books. တချို့တော်များများငင်းခုန်ပြီးပြောဆိုပြီးမှကဲ့ရဲ့ဆုတ်ချကြတာကနင်တို့ခရိယန်ဒီကိုင်းတဲ့ဓမ္မတိကျမ်းစာကတချို့ဒီကျမ်းစာမပါဘူးတချို့ဒီပြုတ်သွားတယ်စသည်ဖြစ်လာပြောကြတဲ့အတွက်ကြောင့်ဒီအရာဒီညတင်တဲ့အရာကောင်းကောင်းနားလေသဘောပေါက်ရင်ကျွန်တော်တို့မှာရှုပ်ထွေးရှာမရှိတော့ဘူး And when I hear somebody say that, အဲ့ဒါကြောင့်ကျွန်တော်အရှိမတယောက်ယောက်ကနင်တို့ကျမ်းစာကပြုတ်သွားတယ်မဆုံးဘူးလာပြောပြီးငါကြားမိတယ်ဆိုရင် I go, that's not true. That's not true. အဲ့ဒီအကြောင်းကျတဲ့ကျွန်တော်စိတ်ဆိုးပြီးမှဘူးဒေါသတွေထွက်ချင်တာ The lost and forgotten books of the Bible were not lost nor forgotten. They were rejected because they didn't meet the standard. ပျောက်ကွယ်သွားပြီးမေ့လျော့ထားတဲ့ကျမ်းစာတွေဟာပျောက်ကွယ်ပြီးမေ့လျော့တာမဟုတ်ဘူးတမင်တကငင်းပယ်ထားတဲ့ကျမ်းတွေပါစံချင်းမမီလို့ဖေထားတဲ့ဟာတွေပါဆိုရင်ချက်ချင်းကျွန်တော်ပြောလိုက်တယ် And those people that make those accusations know nothing about the process by which we got the New Testament တက today. ယ်တော့အဲ့လိုမျိုးဓမ္မတိကျမ်းစာမဆုံးလင်းတဲ့အကြောင်းလာငင်းပြီးမှလာပြီးမှငင်းပွားလာလို့တဲ့လူကတကယ်ဓမ္မတိကျမ်းစာဘယ်လိုစီစစ်ပြီးဘယ်လိုစံချိန်တွေနဲ့ဘယ်လိုတိုင်းတာပြီးဖြစ်ပေါ်လာတယ်လေဆိုသူတို့မသိဘဲနဲ့ပောက်ကရလာမဲပြီးလာပြောကြတာဖြစ်ပါတယ် Okay, with that, I'm going to have to conclude today, and I'm going to let you out about 8 minutes early, but I'm having problems with my computer, and I'm fixing to have to restart it and go through a procedure, and it'll just mess everything up. Okay ဒီကတော့10မိနစ်နီးပါးကြာပါသေးတယ်ဒါပေမဲ့စောစောစီစီနာမယ်ကွန်ပျူတာလေးကျွန်တော်မှာပျက်စီးနေတဲ့အတွက်ကြောင့်ပြင်ဆင်စာလေးနဲ့လုပ်စာရှိတဲ့အတွက်ကြောင့်ဒီလောက်နဲ့ဒီညတော့ဆုံးသတ်မှာဖြစ်ပါတယ် Okay, and so I will see you tomorrow at 8:30 in the morning, my time, and I'm assuming it will be 7 p.m. tomorrow evening, your time. Okay? yes ကဲမနေ့ဒီညတော့မနေ့ပြန်ပါပဲကျွန်တော်အမေရိကန်ရဲ့7နိုင်ခွဲတင်တူရဲ့9နိုင်မှာပြန်တွေ့မှာဖြစ်ပါတယ်တယောက်ယောက်ကပြောရင်ကျေးဇူးတင်ကြောင်းလဲကိုလည်းပြောလို့ရပါတယ် Thank you very much Dr. Jackson See you tomorrow. you has taught us wonderful lessons very important Very important. very All right. We'll see you tomorrow. I've got to get out. Bye. Okay bye have a good time Bye. have a great day ဟုတ်ပြီဒီညကျွန်တော်တို့နည်းနည်းတော့